အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးရမယ့်ဗီဒီယိုကတော့ဒီထိုင်းနိုင်ငံမှာအစားများတဲ့ဒီကျက်သားပင်စင်းပေါ့နော်ဟင်းလေချက်နည်းကိုကျွန်တော်တင်ပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုစားကြည့်မှာကျွန်တော်ရဲ့ဗီဒီယိုလေးကို subscribe နဲ့ like လေးလောက်ပေးဖို့တောင်းဆိုပါရစေဒီပင်စင်းကိုချက်မယ့်ပတ်ဝင်ပစ္စည်းတွေကတော့ကျက်သားပြီးတော့ကျွန်တော်တို့ဒီအာပေတော့ ပေးတော့ရေပြီးတော့ကျွန်တော်တို့ဒီ time ပင်စင်းဘောเนาะဖက်ခေါောင်လို့လဲခေါ်တယ်အဲ့ဒီဟာတွေလို့တယ်ပြီးတော့ကျွန်တော်တို့ဒီငရုတ်ဒီပြီးတော့စက်သွန်ဖြူဘောเนาะငရုတ်ဒီရောင်ငရုတ်ဒီအချောဆိုရင်တော့ဖူကောင်းတယ်ဖူဆက်တယ်ဘောเนาะပထမအဆုံးကျွန်တော်တို့ဒီစက်သားကိုရေဆင်အောင်ဆေးမယ်စက်သားအပြင်တခြားဝက်သားလဲရတယ်ပင်လဲသားလဲရတော့ဘောเนาะပြီးတော့ကျွန်တော်တို့စက်သားကိုကျွန်တော်တို့ အညီတို့ကျွန်တော်တို့အနေတော်ဖြစ်အောင်လှိမယ်ပြီးမှကျွန်တော်တို့အတုံးသသေးလေးတွေစိတ်မယ်ပေါ့နော်ဒီမျိုးကျွန်တော်တို့တချို့ကနတ်နုတ်စင်ပြီးတော့ချက်တာလည်းရှိတာပေါ့နော်ကျွန်တော်တို့ကတော့အခုဒီဗီဒီယိုထဲမှာတော့အတုံးသသေးလေးတွေကိုပဲကျွန်တော်တို့ဒီလိုမျိုးတုံးပြီးတော့ကျွန်တော်တို့ချက်မှဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပဲရောကိုရေဆင်အောင်စေးမယ်ပဲရောအပြင်တခြားကျွန်တော်တို့မလောက်နီးတွေလည်းထည့်လို့ရသေးတာပေါ့နော်ပဲရောကျွန်တော်တို့တလဲမလားရွေလေးပေါ့နော်တလဲမလားရွေလေးကျွန်တော်တို့ အသီးလေးတွေပြုတ်အောင်ကျွန်တော်တို့လှီးမယ်ပြီးတာနဲ့ကျွန်တော်တို့ငရုတ်သီးပေါ့နော်ငရုတ်သီးကိုကျွန်တော်ရေစင်အောင်ဆေးမယ်ပြီးရင်ကျွန်တော်ငရုတ်သီးဖြစ်မှာရှိတဲ့ဟိုအဲသူ့ရဲ့ဖြစ်မှာရှိတဲ့ဟာကိုကျွန်တော်တို့ကအဲခြွေလိုက်မှာပေါ့နော်ခြွေပြီးတော့ကျွန်တော်တို့ကဆန်နစ်တဲကြထားထားမယ်ပြီးတော့ကျွန်တော်တို့ငရုတ်သီးကိုဒီတဝက်လောက်လှီးထားမှာပေါ့နော်အစိကြီလေးပေါ့နော်တအားဆစိကြီလေးလည်းမလို့ကျွန်တော်တို့ကစိကြီကြီးလေးလီးမှာပေါ့နော်ပြီးရင်ကျွန်တော်တို့ ချက်သွန့်ဖြူရဲ့ဒီငရုတ်သီးကိုကျွန်တော်တို့ထောင်းပါထောင်းရခါမှာလုံးဝညက်သွားသားမလို့တော့เนเนလေးကြี้ด้อยายไปကျွန်တော်တို့ငရုတ်သီးဆိုလည်းဒီလိုပဲကြี้ย៉ပြီချက်သွန့်လည်းကြี้ย៉ပြီပြီးတော့ကျွန်တော်တို့หล่อเอาปิสีต่อแทหล่อเอาหราก็တော့ဒီคยูซีပြီးတော့ကျွန်တော်တို့ง่ำยายีပြီးတော့เป้สีอะนิดบ่เนาะเราเข้าซวยจ่อเนี่ยมา3เนี่ยมาดีฮินเช่เนี่ยมาอดีกาหล่อหัวเช่ก็တော့ดีเนี่ยมาวะบ่เราง่ำยายีโกทรงชูแท่แม တော့ဒီမှာကျွန်တော်ဇွန်တဲ့ချိန်အတွက်သုံးဇွန်ပါเนาะ။အမြဲတည်း3ဇွန်ထည့်မယ်။ပြီးတာနဲ့ကျွန်တော်တို့ခယူစီပေါ့เนาะခယူစီကိုသုံးဇွန်ထည့်မယ်။ခယူစီသုံးဇွန်ပြီးရင်ကျွန်တော်တို့ဂနာဘဲစီပေါ့เนาะ பேசி யு டசன் ထည့်မယ်ကျွန်တော်ငါးပြားကြီးသုံးစွန်း QC နှစ်စွန်း பே பே စီအနည်းပါเนาะဒစွန်းကိုကျွန်တော်ထည့်ပြီးတော့သေချာမှွှေမယ်ပြီးရင်ကျွန်တော်တို့ဖက်ကဖောင်ရွက်ကိုရေဆေးမယ်ပေါ့နော်ဒါတွေအားလုံးပြင်ဆင်ပြီးရင်တော့ဒါကျွန်တော်တို့စချက်လို့ရပြီပေါ့နော်ကျွန်တော်တို့ချက်မယ်ဆိုရင်ဒေအိုးကိုအရင်ဆုံးပူအောင်လောက်မယ်ပူပြီးတော့ကျွန်တော်စီနေနေလေးပဲထည့်မယ်ပြည်လား ပြောအနအဝစီတွေရအောင်ကျွန်တော်တို့လိုင်းမှုေးပေးမှာဘောနော်ပြီးတာနဲ့ကျွန်တော်တို့ခုနထောင်းထားတဲ့ငရုတ်သီးနဲ့ကြက်သွန်ဖြူဘောနော်ကြက်သွန်ဖြူကကျွန်တော်တို့အခွံမှာထဲထောင်းရတာဘောနော်အဲ့ဒါမှမှုေးရတယ်ဘောနော်ပြီးတော့ငရုတ်သီးဆိုတော့ကျွန်တော်တို့အဖက်ကြီးကြီးလေးနဲ့အဲ့ဒါ Thai တကယ် Thai နေ channel ပုံစံလေးဘောနော်တချို့ဂျာညအောင်ထောင်းရတယ်ကြက်အောင်ထောင်းကြတော့ဒါမှခေါင်းတော့ဘောအနံ့ရသာလေးမကောင်းဘူးပြီးတော့အခွံမထဲကြအောင်တချို့တွေဟာဆိုရင်ကျွန်တော်တို့ဒီငရုတ်သီးနဲ့ကြက်သွန်ဖြူကိုကျွန်တော်တို့ มวยพี่เน้นๆเลยอนัตมวยลาพี่โจ๋เราก็เจ็ดตางเท่มาบ่เนาะเจ็ดตางเท่พี่แล้วเน้นๆเจ็ดตัวได้ทีบ่เนาะเจ็ดตาเจ็ดตัวได้นี่เราก็หล่อไปมาบ่มีเปลี่ยนเลยนะหล่อไปมาหล่อไปบิโลเจ็ดตาเน้นๆโหดอ่ะแจ่ลาพี่สุญเราก็คุณเสร็จตาได้โหดอ่ะบ่เนาะ ဒီဟင်းရည်သုံးမျိုးဆက်ရတဲ့ဟင်းနေရည်သုံးမျိုးဆက်ရတဲ့အကြီးကိုကျွန်တော်တို့ဒဇွန်ခွဲထည့်မယ်ဒဇွန်ခွဲထည့်ပြီးတော့ကျွန်တော်တို့လည်းထတ်မှွေမယ်နှံ့အောင်မှွေလိုက်မယ်ပေါ့နော်မိပပြင်းလေးနဲ့မှွေမယ်ပြီးတော့ထိုင်းကြော့လော်တွေကကျွန်တော်တို့ကသူတို့ကအကြောင့်မကြောဘူးကညီမကြက်ကြက်တွေပဲစားကြတာများတယ်ပြီးရင်ကျွန်တော်တို့ကဟိုပဲတော်ထည့်မလို့ကျွန်တော်ကကပြောသေးလို့မကြဲရပါဆိုတော့တချို့ကဟိုကဆွန်ရဲကြော့ရင်လည်းဒီလိုမျိုးကြောင့်အထိသူတို့ကမကြောဘူး မီပပြင်းတဲ့တစ်ချ넛ချက်လှိမ့်ပြီးစစိမ့်လေးပါတို့လူစားကြတော့ပေါ့နော်အခုဒီမှာလည်းဒီလိုပဲကျွန်တော်ပဲဒါကိုမီပပြင်းလေးနဲ့ကျွန်တော်တို့အလုံးစောစက္ကန့်20လောက်ပေါ့နော်မှု่ยပေးမယ်ပေါ့စက္ကန့်20လောက်မှု่ยပေးမယ်ပီးတာနဲ့ကျွန်တော်တို့ကဖက်ခဖောင်ရွယ်အောက်တော့ပေါ့နော်ဒီမှာဒီရင်ရဲ့ထူကြကြကျွန်တော်တို့လုံအောင်ကိုစားချွတ်မတကြတယ်လုံအောင်မသုံးဘူး ဒီစီနဲ့ဒီဂੁနာဟဲ့နှေးရေတက်အာလုံးပြည့်စုံໄວဗောနော်ဟင်ခတ်အမှောက်တွေမလိုဘောဒီကောင်ကအခုဆိုရင်ကျွန်တော်တို့ဖက်ကဖောင်ရွက်ထည့်လိုက်ပါဘီထည့်ပြီးတော့မိအေးအေးလေးနဲ့ကျွန်တော်တို့ကဟိုဖက်ကဖောင်အရွက်နှွမ်းလာတဲ့အထိဗောနော်အနတ်မှွေးပြီးတော့နှွမ်းလာတဲ့အထိကျွန်တော်တို့ကအာစက္ကန့်6စက္ကန့်5စက္ကန့်လောက်လှော်ပေးမှာဗောနော်ပြီးရင်တော့ဒါကျွန်တော်တို့အရသာရှိတဲ့ဒါကြက်သားပင်စင်ဟင်းဗောနော်အဲထိုင်းဆိုရင်ဖက်ကဖောင်လုံးကော်တော့ဗော ဆိုရင်ရပါပြီကျွန်တော်တို့အချိုဟောက်ပိုင်လေးနဲ့သမင်းနဲ့တွဲပြီးစားသုံးလို့ရပါပြီအလုံးကို제주တင်ပါတယ်